အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရဲ Champion ပြည်သားတွေအားလုံးမင်္ဂလာပါဒါကျွန်တော်တို့ Super Sunday မှာတော့ England Premier League ကစုစုပေါင်းပါနှစ်ပွဲပဲရှိတယ်ဆိုတော့ Super Sunday မှာ Northern Forest နဲ့ Aston Villa ပွဲအပါအဝင်တစ်ဖက်ကတော့ Luton Town နဲ့ Liverpool ရဲ့ပွဲလည်းရှိတယ် Jurgen Klopp အသင်းကတော့လက်ရှိမှာ form တော်တော်လေးကောင်းတဲ့အချိန်မှာသူတို့ကတကယ့်ကိုပွဲကောင်းအဖြစ် Luton Town နဲ့ကန်ရတယ် Liverpool ကဒီရာသီမှာတဖြည်းဖြည်းနဲ့တည်တည်ငြိမ်ငြိမ်ကစားလာပြီးတော့အခုနောက်ပိုင်းပွဲတွေမှာ clean sheet စတိုက်ရတယ်ခြေစွမ်းတော်တော်လေးတည်ငြိမ်တယ်ဆိုတော့ Super Sunday ကနှစ်ပွဲပဲရှိတဲ့အချိန်မှာပထမပွဲကတော့ထုံးစံတိုင်းပေါ့လေမြန်မာစံတော်ချိန်ည၈ခွဲဒေသစံတော်ချိန်နေ့လယ်၂နာရီမှာကန်မယ် Northern Forest နဲ့ Aston Villa ပွဲ Aston Villa ကအခု Unai Emery လက်ထက်မှာတော်တော်ကိုသီးသသာပြောင်းလဲတိုးတက်လာတဲ့အသင်းဖြစ်တဲ့ Oliver Wicking ကိုသွင်းနိုင်တဲ့ Diaby ကိုသွင်းနိုင်တဲ့ Douglas Luiz တောက်လျှောက်ကိုမြင်လို့သူတို့အိမ်ကွင်းမှာရောက်လက်အရန်ကောင်းပြီးတော့ခြေစွမ်းအရန်ထက်တဲ့အသင်းဖြစ်တယ်ဒါပေမဲ့အခုကန်ရမှာက Northern Forest ရဲ့ Away ကွင်းသွားကန်ရမယ်ခတ်တာက Forest ကလည်းအခုနောက်ပိုင်းမှာရောက်လက်တွေတော်တော်လေးကျနေတယ်နောက်ဆုံးကစားခဲ့တဲ့၅ပွဲမှာ၃ပွဲသိမ်း၂ပွဲရှုံးထားတယ်သူတို့နောက်ဆုံးနိုင်ခဲ့တာက Chelsea ကို Away ကွင်းမှာနိုင်ထားတာတော့ forest ကလက်ရှိ form ကတည်ငြိမ်မှုမရှိဘူး၃ပွဲစတိုက်တည်ချထားတယ်တည်ချထားတဲ့တည်းမှာတော့အခုသူတို့ liverpool ကိုရှုံးထားပေမဲ့အခုလက်ရှိနေထားရတော့တကယ်ကိုခြေစွမ်းထက်တဲ့အနေထားရှိတယ်အိမ်ကွင်းမှာကျော်တဲ့အသင်းဖြစ်တဲ့ forest က aston villa ကတော့အခုနောက်ဆုံး၅ပွဲမှာ၄ပွဲနိုင်၃ပွဲတည်ချထားတယ်သူတို့နိုင်ထားတာကအခုလက်ရှိမှာ premier league ဆိုရင် west ham ကိုနိုင်တယ် wolves ကိုတည်ချပြီးတော့တော်တော်များများပွဲကြီးပွဲကောင်းတွေကို villa ကရလက်ကောင်းထားတယ်လက်ရှိချိန်နေရ aston villa ဟာခြေစွမ်းအရန်တည်ငြိမ်တဲ့အသင်းဖြစ်ပြီးတော့အကောင်းဆုံးပုံစံရနေတယ်။ Unai Emery အသင်းက DRB မှာတခုခုကိုမျောလင်းလို့ရတဲ့အဆင့်တန်းမျိုးပေါ့လေ။ Forest တွေနဲ့အိမ်ကွင်းဖြစ်ပေမဲ့ Aston Villa ကိုအကျိတ်နဲ့ကန်ရမယ်။တိုက်တိုက်ဆန်ဆန်ပဲနှစ်သင်းလုံးကဥရောပချန်ပီယံလိကိုစီရထားတဲ့အသင်းတွေဖြစ်တယ်။ဆိုတော့ဒီနှစ်သင်းကထိတ်တိုက်ဆွတ်တမှုကိုကြည့်ရင် Aston Villa ကသူတို့ရဲ့အိမ်ကွင်းမှာ၂ဂိုးပြတ်နဲ့နိုင်ထားပြီးတော့မနစ်က Forest ကအိမ်ကွင်းမှာပေးချထားတယ်။2019မှာတော့ Villa က Forest ကို 3-1 နဲ့နိုင်ပြီးတော့ Villa ရဲ့အိမ်ကွင်းမှာတော့ 5 ဖဲပေါ့လေ။၅ဂိုး၅ဂိုးတည်သေးကြတယ်။အဲ့ဒါက Championship မှာနောက်ဆုံးတွေ့တာ။ဆိုတော့ Premier League မှာ၂ချိန်မှာတော့ Villa ကတပွဲနိုင်တပွဲသေးကစားထားတယ်။တကယ်ကိုကြည်ကောင်းမဲ့ပွဲဖြစ်ပြီးတော့အဲ့ပွဲကတော့မြန်မာစံတော်ချိန်ည၈ခွဲမှာကမ်းမယ်။ပြီးတော့မှမြန်မာစံတော်ချိန်ည၁၇နာရီမှာကံမဲ့ပွဲက Luton Town နဲ့ Liverpool ပွဲဖြစ်တယ်။ Liverpool ရဲ့လက်ရှိ form နဲ့ခြေစွမ်းကတော့လုံးဝပြောစရာမလိုဘူးချီးကျူးစရာပဲ။တကယ်ကိုတိုက်စစ်အသားပေးတဲ့အသင်းဖြစ်တဲ့ရှေ့လယ်နောက်အရမ်းများတဲ့ Mohamed Salah ဟာ Liverpool ရဲ့အဓိကကစားမပီပီဘဲချိန်ပါဝင်ကစားခြေစွမ်းပြဂိုးသွင်းလေးရှိသူဖြစ်တယ်။ Liverpool ဟာနောက်ဆုံး၄ပွဲဆက်နိုင်ထားရမှာ Forest ကိုနိုင်တယ် Everton ကိုနိုင်တယ် Brighton ကိုတေးချတာကလွဲရင် Liverpool ရဲ့ရလဒ်တွေဟာတော်တော်ကိုကောင်းတာ။လက်ရှိနေထားရ Jurgen Klopp ရဲ့အသင်းဟာတော်တော်ကိုတည်ငြိမ်ကစားထားတယ်။ Europa League မှာလည်း2 loss ကိုသူတို့ 5-1 နဲ့နိုင်ထားလို့ Premier League မှာ Everton ကိုနိုင်တယ် West Ham ကိုလည်းနိုင်တယ်။ဆိုတော့ Klopp ရဲ့အသင်းကအခုလောလောဆယ်မှာတော့ခြေစွမ်းတော်တော်လေးတည်ငြိမ်ထားတယ်။ဆိုတော့ဒီနှစ်သင်းကြားမှာ Luton Town အနေနဲ့ Liverpool ကိုရှင်းဖို့ဆိုတော့အမတန်ခက်တယ်။လက်ရှိနေထားရ Luton Town ရော Burnley ရော Sheffield United တို့က Premier League အဆင့်မရှိဘူးပြအမှန်တိုင်းပြောတာ။လိုအပ်ချက်တွေအများကြီးရှိတဲ့ဒီ3သင်းကိုကြည့်ရတာလေအားအနေချက်တွေအများကြီးရှိပြီးကျွန်တော်တင်တော့ဒီ3သင်းကဒီနေရာဒီမှာပြန်ဆင်းရနိုင်တဲ့အခြေအနေမျိုးပေါ့လေကန်အမကတော့ Luton Town ပေါ့လေတကယ် Old School Stadium မှာကန်အမဖြစ်တယ် Jurgen Klopp တော့ပြဿနာမရှိတော့ဘူးဒီကွင်းမှာအသေးတော်တော်များများအသင်းကြီးတွေတော်တော်များများရလက်ကောင်းထားတယ်ဆိုအသင်းငယ်လေးတွေကအများဖြစ်သူတို့အိမ်ကိုရလက်ကောင်းတာမှန်ပေမဲ့ခြေစွမ်းပိုက်ကွာခြားမှုရှိတယ်။ Jurgen Klopp ဘက်ကဒီနေ့ပွဲမှာ Graven Bash တဲ့တစ်ဘက်က Alexis Mackalsa နဲ့ Dominic Szoboszlai ကိုပဲသုံးမလား။ဟိုတနေ့ကတော့ Szoboszlai ကတိုက်စစ်လိုက်ကြောင်းမှာပါဝင်ကူညီထားရှိတယ်။ဒီပွဲကတော့တကယ့်ကိုပွဲကြီးပွဲကောင်းနေတဲ့ဒါ Liverpool အတွက်နောက်ထပ်အမှတ်အပြည့်ယူမဲ့ပွဲမျိုးဖြစ်တယ်။အဲ့ဒါကတော့ထုံးစံတိုင်းည17နာရီမှာကမ်းမယ်။ဆိုတော့ကျွန်တော် Super Sunday မှာ Northern Forest နဲ့ Aston Villa ပွဲရှိတယ်။ပြီးတော့မှ Luton Town နဲ့ Liverpool ပွဲရှိတယ်။ဆိုတော့ကျွန်တော် Super Sunday မှာလာလီဂါပွဲစဉ်တွေရှိတယ်ဒီဘိုဒီဘိုအာလာဗက်စ်နဲ့အမာရီယာရှိတယ်ဗလန်စီယာနဲ့ဂရနာဒါပွဲရှိတယ်အဲ့ပွဲတွေကစူပါဆန်ဒေးအပြင်ပြီးတော့မှဗီလာရီယယ်နဲ့အက်တလက်တစ်ကလပ်ဘီဘာအိုဒီနှစ်သင်းကလည်းထိတိုက်ဆုံးတွေ့မဲ့ပွဲပေါ့လေအက်တလက်တစ်ကလပ်ဘီဘာအိုကတကယ်ကိုမာကျော်တဲ့အသင်းဖြစ်ပြီးတော့ဗီလာရီယယ်ရဲ့အိမ်ကွင်းကိုသူတို့တွားရောက်ကြရမှာဖြစ်တယ်နောက်တစ်ပွဲကတော့ရယ်မက်ဒရစ်နဲ့ရိုင်ယယ်ဗလကာနိုပါရီယယ်မက်ဒရစ်အသင်းကဒီသားဆန်တိုချိန်ညအနားနိုင်ခွဲမှာကံမှာဖြစ်ပြီးတော့ရိုင်ယယ်ဗလကာနိုကိုအိမ်ကွင်းမှာအဲ့ခံကစားရမယ်လက်ရှိချိန်တီဆန်တီယာဂိုဘာနေပေးအပိသတ်မဟုတ်ပေမဲ့ရီယယ်မက်ဒရစ်ကတော့လက်ရှိပွဲတွေကိုကစားနေပြီခြေစွမ်းရကြည့်တော့ဒီပိုင်းမှာတော့သိပ်ပြတနာမရှိဘူးလက်ရှိရီယယ်မက်ဒရစ်ကခြေစွမ်းတည်ငြိမ်ပြီးတော့နိုင်ပွဲဆောက်မဲ့သဘောပေါ့လေဆိုတော့ကျွန်တော် CDA မှာတော့တကယ်ကိုစိတ်ဝင်စားစရာကျွန်တော်တို့ပွဲကြီးပွဲကောင်းတွေရှိတယ်သူပြည့် CDA မှာဆိုရင်ကျွန်တော်တို့အစောပိုင်းပွဲတွေကတော့အဲ့လောက်မရှိဘူးပေါ့လေဒါပေမဲ့တခြားပွဲစဉ်တွေရှိတဲ့အထက်မှာကျွန်တော်တို့ CDA မှာတော့ပွဲကောင်းနေနေနဲ့ Roma နဲ့ Lecce ပွဲရှိတယ် Fiorentina နဲ့ Juventus ပွဲရှိတယ်ဒါ Fiorentina အသင်းရဲ့ဝေကွင်းမှာ Juventus ကသွားကန်ရမယ်ဒါလက်ရှိနေထိုင်ရဒီပွဲကလည်းကြည်ကောင်းနိုင်တဲ့ပွဲဖြစ်တယ်တခြားပွဲစဉ်တွေကတော့တခြားစိတ်ဝင်စားစရာပွဲကြီးပွဲကောင်းတွေရှိတယ်ဒါကအခု
Super Sunday ပေါ့လေ။လက်ရှိနေထားရ Super Sunday မှာ Forest နဲ့ Aston Villa ကမယ်။တစ်ဖက်က Luton Town နဲ့ Liverpool ။ Liverpool ကအခုလက်ရှိနေထားရတော်တော်လေးကိုခြေစွမ်းထက်နေတဲ့အသင်းပြီးပြီ။ခြေစွမ်းပိုင်းကတော့ Liverpool ကသိပ်ပြတ်တာမရှိဘူး။ဒါပေမဲ့လက်ရှိ Liverpool အသင်းရဲ့ခါစစ်ပိုင်းကလည်းပြဿနာမရှိဘူးကျွန်တော်ထင်တော့ဒီဘွဲက Liverpool AAC နိုင်မယ်ဆိုတော့အခု Premier League ကပွဲစဉ်30အပြီးမှာ Spurs က26မှတ် Arsenal က24မှတ် Man City က24မှတ်ပေါ့လေ Man City နဲ့ Arsenal က goal difference 2ထားပြီးတော့ Liverpool က23 Aston Villa က22 Newcastle 20 Brighton 20 Man United က15ဝက်ဆန်ကဆက်လေးမှတ်ရထားပြီးတော့ချော်စီကတော့12မှတ်နဲ့အဆင့်17မှာရှိပါတယ်။ဒါကတော့ Super Sunday ကမဲ့ပွဲစဉ်တွေနဲ့ဥရောပပွဲစဉ်တွေအကြောင်းဖြစ်ပါတယ်။ပြည်သက်တွေနဲ့ဘယ်လိုမြင်ကြလဲ comment မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်။